ြပါမဆင်က lazy and healthy ကြောင့်ကိုဆင်ပြတော့မှာမဟုတ်ပါဘူးဒီပါမဆင်က healthy fat loss နဲ့ detox အကြောင်းကိုဆင်ပြပြတော့မှာဖြစ်ပါတယ်ရှင်ဒီ healthy fat loss နဲ့ detox အကြောင်းကိုဆင်ပြပြပြခင်မဆင်တို့ကဝေကြတဲ့ပုံစံလေးအထာလေးတွေကိုဆင်ကပြပြတော့မှာဖြစ်ပါတယ်ဆင်တို့ရဲ့ဒီ weight loss မှာဒီခန္ဓာကိုယ်အတွက်ကိုဆင်တို့ကပုံမှန်အနေနဲ့ဆင်တို့ဟိုဝေချမယ်ဆိုလို့ရှိရင်ဆင်တို့အနေနဲ့ပထမဆုံးစဉ်းစားမိတာကဘာလဲဆိုတော့ weight loss အကြောင်းဖြစ်ပါတယ်ဆိုတော့ဒီ weight loss ကတကယ်တမ်းဆိုလို့ရှိရင်ခန္ဓာကိုယ်အတွက်လုံးဝအကျိုးမပြုပါဘူးဒီအကျိုးမပြုဘာကြောင့်မလို့အကျိုးမပြုလဲဆိုလို့ရှိရင်ဒီပုံထဲမှာမြင်ရတဲ့အတိုင်းပဲဒီ weight loss ကဒီခန္ဓာကိုယ်ကငိုကလေးကမှဒီခန္ဓာကိုယ်အတွင်းပိုင်းမှာသူ့ဟာနဲ့သူပေါ့နော်ဒီ fit ဖြစ်နေပြီသားဟာတွေကိုသူကချော့ချစေပါတယ်နောက်ပြီးတော့ခန္ဓာကိုယ်အတွင်းပိုင်းမှာရှိတဲ့ immune system တွေသူ့ရဲ့ performance တွေကိုလည်းသူကချော့ချစေတဲ့အပြင်ခန္ဓာကိုယ်ထဲမှာရှိတဲ့ cell အင်တွေကိုလည်းသူကချော့ချစေပါတယ်နောက်တစ်ချက်ကဘာလဲဆိုတော့ weight loss ကိုသွားလိုက်လို့ရှိရင်ဇင်တို့ဟာဒီအိုမီယောမှုကိုလည်းပို့ပြီးတော့လိမ့်မယ်ဆိုတာဖြစ်ပေါ်စေပါတယ်ကဲ၍သာဇင်တို့ကတဘာဝကြကြနဲ့ဒီကောင်းမွန်တဲ့နီလန်းတွေကိုအသုံးပြုပြီးတော့ဇင်တို့ဟာ fat loss ဆိုတဲ့ဥတီချက်ကိုဇင်တို့သွားမယ်ဆိုလို့ရှိရင်နော်ဒီခန္ဓာကိုယ်အတွင်းမှာရှိတဲ့ performance တွေပြီးတော့စွမ်းအင်တွေနောက်ပြီးတော့ immune system တွေအကုန်လုံးကိုလည်းသူကတွန်းမြင့်စေပြီးတော့ခန္ဓာကိုယ်ရဲ့ fit ဖြစ်နေမှုကိုလည်းသူကတွန်းမြင့်စေမှာဖြစ်ပါတယ်နောက်တစ်ချက်အနည်းငယ်အားကြတော့အိုမီယောမှုကိုလည်းသူကနှိကွေးစေမှာဖြစ်ပါတယ်ရှင်နောက်တစ်ချက်အနည်းငယ်ခန္ဓာကိုယ်ကိုဘယ်လိုဖွဲ့စည်းတိစောက်ထားတာကိုဇင်တို့သွားကြည့်မယ်နော်တို့ရဲ့ခန္ဓာကိုယ်ကိုအဓိကအချက်အနည်းငယ်ကောင်းမွန်တဲ့အစီအစဉ်ရဲ့မကောင်းတဲ့အစီအစဉ်ရဲ့နောက်ပြီးတော့အရိုးတွေအသားတွေပြီးတော့ tissue တွေဟို muscles တွေအဲ့အရာတွေနဲ့ဇင်တို့ကဖွဲ့စည်းထားပါတယ်ဆိုတော့ဒီဖွဲ့စည်းမှုတိစောက်ပုံကို element composition အနေနဲ့ကြည့်မယ်ဆိုလို့ရှိရင်ခန္ဓာကိုယ်အတွင်းပိုင်းမှာဇင်တို့ဟာ lipid water protein ဓာတ်တွေ carbohydrate တွေပြီးသွားရင် fats တွေနောက်တစ်ခုကကြတော့ minerals တွေကိုဇင်တို့ကတွေ့ရှိရမှာဖြစ်ပါတယ်ဒီ protein ဓာတ်တွေ carbohydrate တွေ fats တွေ minerals တွေကိုဘယ်လိုရရှိလဲဆိုတဲ့အကြောင်းကိုဇင်တို့ကသတ်ပြီးတော့စဉ်းစားကြည့်မယ်နော်ခန္ဓာကိုယ်အတွင်းမှာအဓိကအနေနဲ့ protein ဓာတ်ကိုဇင်တို့လိုအပ်ပါတယ်ဆိုတော့ဒီ protein ဓာတ်ကိုဇင်တို့ဟာအသားငါဟိုကြက်ဥတွေပြီးတော့နှုတ်ထွက်ပစ္စည်းတွေကနေပြီးတော့ဇင်တို့ကရရှိပါတယ်ဆိုတော့ဒီပစ္စည်းတွေကနေပြီးတော့ရရှိတဲ့ protein ဓာတ်ကခန္ဓာကိုယ်အတွင်းထဲမှာရှိတဲ့ muscles တွေ tissue တွေတိဆောက်တဲ့နေရာမှာပေါ့နော်ကြီးမားတဲ့ခန်းခန်းကန်နာပြုတ်လုတဲ့နေရာတွေမှာသူကအများကြီးအကျိုးပြုပါတယ်ရှင်အဲ့တော့ carbohydrate ကဘယ်လိုနေရာမှာအကျိုးပြုတာကိုဇင်တို့စဉ်းစားကြည့်မယ်နော် carbohydrate ကိုဇင်တို့ဟိုမြန်မာပြည်မှာဆိုလို့ရှိရင်တော့အဓိကအနေနဲ့ဟိုဆန်ထမင်းကနေပြီးတော့ရရှိတာဖြစ်ပါတယ်ဇင်တို့ကထမင်း၊ဂျုံ၊ပေါင်မုတ်တွေပြီးတော့ pasta တွေကနေပြီးတော့တဆဲဇင်တို့ကရရှိတာဖြစ်ပါတယ် carbohydrate ကခန္ဓာကိုယ်အတွင်းထဲမှာတော့စွမ်းအင်နေဖြစ်ပေါ်အောင်အတွက်ကိုသူကအများကြီးကိုအကျိုးပြုတာဖြစ်ပါတယ်တတိယချက်အနေနဲ့ဇင်က fats ကိုတောကြည့်မှာဖြစ်ပါတယ်ဆိုတော့ fats တွေကိုဇင်တို့ကအသားကနေပြီးရရှိရဲဟိချက်တဲ့အခါမှာသုံးတဲ့အစီတွေကနေပြီးတော့လည်းရရှိပါတယ်နောက်ပြီးတော့အစိတ်အဆန်တွေပေါ့နော်ဒီအစိတ်အဆန်တွေကဥပမာပြောရမယ်ဆိုလို့ရှိရင်ဘန်နာဆီတို့တစ်ကြားသီးတို့ပြီးရင်တီဟိုစီစတာတွေကနေပြီးတော့ဇင်တို့ကရရှိတာဖြစ်ပါတယ် fats တွေကခန္ဓာကိုယ်ရဲ့အရေပြားအောက်မှာနေပါတယ်ဆိုတော့ဒီအရေပြားအောက်မှာနေတော့ဇင်တို့ရာသီဥတုအေးရဲ့အခါကြလို့ရှိရဲဒီခန္ဓာကိုယ်ထဲမှာအထွေမိုက်ကိုနှိဖေးစေအောင်လို့ခန္ဓာကိုယ်နွေးအောင်လို့ဆိုပြီးတော့ဒီ fats တွေကခန္ဓာကိုယ်ကိုဒီကာကွယ်ပေးထားတာဖြစ်ပါတယ်ရှင်ဒီ fats တွေအပြင်ကိုဇင်တို့က minerals တွေကိုဇင်တို့ဘယ်ကနေရရှိတာလဲဆိုတော့ဒီ minerals တွေ vitamins တွေ fibers တွေကိုကြတော့ဟင်းသီးဟင်းရွက်တွေနဲ့ဇင်တို့အသီးအနှံတွေကနေပြီးတော့ဇင်တို့ကရရှိတာဖြစ်ပါတယ်ရှင်ဆိုတော့ဒီ minerals တွေ fibers တွေဒီ vitamins တွေအကုန်လုံးဟာဒီခန္ဓာကိုယ်ထဲမှာစွမ်းအင်တွေပြုတ်လောက်အောင်အတွက်ကိုသူကအများကြီးကိုအထောက်အကူပြုပါတယ်ဒီ minerals တွေဟို fibers တွေကြတော့ဒီခန္ဓာကိုယ်အတွင်းထဲမှာညင်ကြေးဆွလုပ်တဲ့နေရာမှာပဲဖြစ်ဖြစ်ခန္ဓာကိုယ်အတွင်းထဲမှာသွေးလည်ပတ်မှုပဲဖြစ်ဖြစ်နောက်တစ်ခုကကြတော့ဒီခန္ဓာကိုယ်အတွင်းထဲကနေပြီးတော့ဆွထုတ်လိုက်တဲ့အညစ်အကြေးတွေပေါ့နော် TR ကိုဆွထုတ်ဖို့အတွက်မှာအများကြီးကိုအထောက်အကူပြုပါတယ်ဒီနောက်တစ်ခုချက်အနေနဲ့ဇင်တို့ကရေဓာတ်ကိုကြတော့ဇင်တို့ကအသီးအနှံထဲကနေပြီးတော့ရရှိရဲ့အပြင်ဇင်တို့ကရေကိုတောက်ချင်းဟင်းချို့ကိုတောက်ချင်းကနေပြီးတော့ဇင်တို့ကရေဓာတ်တွေကိုရရှိနေပြီးသားဇင်တို့ကကျန်းမာရေးညီညီညွတ်ညွတ်နဲ့ဒီခန္ဓာကိုယ်သွေးလျှလပဖို့အတွက်ကိုဇင်တို့ကဘယ်လိုစားသုံးရမလဲဆိုရဲဟာကိုဇင်တို့အခြေခံနည်းနဲ့ကြည့်မယ်ဆိုလို့ရှိရင်တော့ဇင်ကတော့ food pyramid ကိုဇင်ကပြပြချင်ပါတယ်။ဒီ food pyramid ကဘာလဲဆိုတော့ဒီ food pyramid မှာတစ်နေ့တာလုံးအတွက်ကိုစားဖို့အတွက်ကိုအစင်း6ဆင့်အနေနဲ့သူကဖွဲ့စည်းတိစောက်ထားပါတယ်။ဒီ6ဆင့်အနေနဲ့ဖွဲ့စည်းတိစောက်ထားတဲ့ food pyramid ကိုအသေးစိတ်ကြည့်မယ်ဆိုလို့ရှိရင်တော့အောက်ခြေအစင်မှာဟိုဟင်းသီးဟင်းရွက်နဲ့အသီးအနှံကိုစားတော့များများစားတော့ပေးဖို့အတွက်ကိုသူကပြပြထားတာဖြစ်ပါတယ်။
ဒီဟင်းသီးဟင်းရဲ့အသီးနှံတွေကိုဒီနေ့တာလုံးမှာ50ရာနေပြီးတော့9ချိန်အထိကိုစားတော့ပေးရမှာဖြစ်ပါတယ်ဒုတိယအဆင့်ကိုဇင်တို့ကြည့်မယ်ဆိုလို့ရှိရင်ဒုတိယအများဆုံးနေရာမှာတော့သူကပေါင်မုတ်တွေထမင်းတွေပြီးသွားလို့ရှိရင်အာလူးတွေစားရာတွေပါစတာတွေပေါ့နော်စားရာတွေကိုသူကဒုတိယများအစားစားနဲ့စားပေးရမှာဖြစ်ပါတယ်ဆိုတော့ဒီနေ့တာအလုံးအတွက်အနေနဲ့နှိုင်းရှင်မယ်ဆိုလို့ရှိရင်တော့သူက3ချိန်ရာနေပြီးတော့9ချိန်ကိုဇင်တို့ကစားပေးရမှာဖြစ်ပါတယ်တတိယအဆင့်နေနဲ့ဇင်တို့ကြည့်မယ်ဆိုလို့ရှိရင်တော့နွားနို့တွေလွတ်ထွက်ပစ္စည်းကိုဇင်တို့ကတတိယအများဆုံးအနေနဲ့ဇင်တို့စားရမှာဖြစ်ပါတယ်။ဒါ့ပေမဲ့လည်းတနေ့တာလုံးအတွက်ဆိုလို့ရှိရင်တော့သူက3ချိန်သာစားခွင့်ရှိပါတယ်။နံပါတ်4အဆင့်နေနဲ့ဇင်တို့ကြည့်မယ်ဆိုလို့ရှိရင်တော့အသားငါးတွေနဲ့ချက်ဥတွေပြီးတော့ပဲတို့ကိုဇင်ကပြောရမှာဖြစ်ပါတယ်။ဒီလိုတနေ့တာလုံးအနေနဲ့ကြည့်မယ်ဆိုလို့ရှိရင်တော့သူကဟိုနှစ်ချိန်ပဲစားပေးရမှာဖြစ်ပါတယ်။အဲ့ငါချက်အနေနဲ့ဇင်ကပြောရမယ်ဆိုလို့ရှိရင်တော့အစီဓာတ်တွေပြီးသွားလို့ရှိရင်နိုးထွက်ပစ္စည်းကနေပြီးတော့ရရှိတဲ့ butter တို့ပြီးသွားလို့ရှိရင်စားအုပ်စီတို့ကနေပြီးတော့ရရှိတဲ့ margarine တို့ပေါ့နော်အဲ့အရာတွေကိုကြတော့သူကအနည်းငယ်လေးပဲစားပေးရမှာဖြစ်ပါတယ်နောက်ဆုံးအဆင့်အနေနဲ့ကကြတော့ဇင်တို့ဟိုစားနေတဲ့ junk food ပေါ့နော် junk food ထဲထဲမှာဇင်တို့က fast food လည်းပါပါတယ်ဆိုတော့အဲ့အရာတွေအကုန်လုံးဟိုပြီးတော့ soda တွေအဲ့အရာတွေအကုန်လုံးကိုဇင်တို့ကတတ်နိုင်တယ်လားမစားပေးဖို့အတွက်ကိုဟိုပြောထားပါတယ်သို့ပေမဲ့လည်းဇင်တို့ကစားမယ်ဆိုလို့ရှိရင်တနေ့တော့တနေ့တောင်လုံးအတွက်ဆိုရင်နည်းနိုင်တယ်မြငယ်ပြီးတော့စားပေးရမှာဖြစ်ပါတယ်ရှင်နောက်တစ်ချက်အနေနဲ့ဇင်ကဘာကိုပြပြချင်တာလဲဆိုတော့ဇင်တို့ရဲ့ခန္ဓာကိုယ်ကိုအကဲကဲ၍ဇင်တို့ကဒီ food pyramid အတိုင်းဇင်တို့ကမလုံဆောင်ဘူးဒီ food pyramid အတိုင်းမလိုက်နာဘဲနဲ့ဇင်တို့ကဝေးချတဲ့နီးလန်းတွေကိုဇင်တို့သွားမယ်ပေါ့နော်ခန္ဓာကိုယ်တလျက်လှပမှုအနေနဲ့ weight off ပေါ့နော်ဟို fat loss ဖြစ်ဖို့အတွက်ကိုဇင်တို့ကနီးမျိုးစုံနဲ့ဇင်တို့အခုခေတ်မှာပြုလုပ်နေကြတာဖြစ်ပါတယ်အဲ့ဒီနီးတွေထဲမှာဥပမာပြောရမယ်ဆိုလို့ရှင်keto နီးတွေပါမယ်ပြီးသွားလို့ရှိရင်ဒီဂျင်သွားမယ်အစားအဟိုပုံမှန်လေးနဲ့စားပြီးတော့ protein shake တွေတောက်တဲ့နီးလန်းတွေရဲ့နောက်တစ်ခုကကြတော့ juice တွေကိုပဲတောက်ပြီးတော့အာခန္ဓာကိုယ်သွေးလျားလာပါတဲ့နီးလန်းတွေရဲ့နောက်တစ်ခုကကြတော့ detox လုပ်တဲ့နီးလန်းတွေဖြစ်ပါတယ်ရှင်လိုနီးလန်းပဲဖြစ်ပါစေတဘာဝဆက်စားနဲ့ခန္ဓာကိုယ်သွေးလျားလာပါပြီးတော့ခန္ဓာကိုယ်အတွင်းထဲမှာရှိရဲ့ဒီ energy တွေပြီးသွားလို့ရှိရင်လိုအပ်တဲ့ immune system တွေ performance တွေအဲ့ဒါတွေအကုန်လုံးကိုအာကောင်းမွန်အောင်ပြီးသွားလို့ရှိရင်ခန္ဓာကိုယ်လည်းတကယ်တမ်းဟိုတဘာဝနီးလန်းကြကြနဲ့သွေးလျားလာပါပြီးတော့ဒီအထက်ထဲမှာရှိရဲ့သူ့ရဲ့ organ system တွေကိုမှလည်းပတ်ပြီးတော့ဒီခန္ဓာကိုယ်အတွင်းထဲမှာတန့်ရှင်းမှုအတွက်ကိုဇင်ကတော့ဟိုနီးလန်းကြကြနဲ့သွားဖို့ပေးဖို့အတွက်ကိုဇင်ကအကြံပြုချင်ပါတယ်ရှင်ဆိုတော့ပြီးခဲ့တဲ့ပတ်ကလည်းဇင်ကရေဓာတ်နဲ့ရေဓာတ်ကိုအခြေခံပြီးတော့ဒီခန္ဓာကိုယ်သွေးလျားလာပါမှုကိုဇင်ကပြပြသားဖြစ်တဲ့အတွက်ကြောင့်မလဲဒီတစ်ပတ်မှာလည်းဇင်ကဒီထပ်မံပြီးတော့ဒီရေဓာတ်နဲ့အာဘယ်လိုမျိုးဟို fat loss ဖြစ်ရမယ်ဆိုတော့နီးလန်းချောင်းကိုဇင်ကပို့ပြီးတော့ပြပြသားမှာဖြစ်ပါတယ်ရှင်ဆိုအဲ့ဒီအတွက်ကြောင့်မလို့ဇင်ရဲ့ဒီဗီဒီယိုလေးကိုဆက်လက်ပြီးတော့ကြည့်ရှုပေးကြပါရှင်ဆိုတော့ဒီခန္ဓာကိုယ်အတွင်းပိုင်းမှာဘယ်လိုမျိုး fat loss ပေါ့နော်ဖြစ်မလဲအောင်မာနီးလန်းလေးအနေနဲ့ပြီးခဲ့တဲ့အပတ်ကဇင်ပြောထားသလိုပဲဒီခန္ဓာကိုယ်အတွက်ကိုဇင်တို့ကဒီ juicer ကိုပဲသုံးပြီးတော့အာသွားတဲ့နီးလန်းတစ်ခုရှိမယ်ပြီးသွားလို့ရှိရင်ပုံမှန်လေးကိုစားမယ်ပြီးတော့ detox ပေါ့နော်ခန္ဓာကိုယ်ကိုတန့်ရှင်းအောင်ခန္ဓာကိုယ်အဆိပ်တောက်တွေအတွင်းထဲမှာရှိတဲ့အဆိပ်တောက်တွေကိုဟိုဖယ်ရှားအောင်လို့ဇင်တို့ကပြုလုပ်မယ်ဆိုတော့ဒီနီးလန်းတွေကိုဇင်ကပြီးခဲ့တဲ့ဘက်ကကြတော့ဗာသူနီးလန်းသုံးမျိုးကိုဇင်ပြပြသွားပါတယ်ပထမနီးလန်းအနေနဲ့ကတော့ဒီ juicer ပေါ့နော်ဟင်းသီးဟင်းရွက်အသီးနှံတွေအကုန်လုံးကိုဇင်တို့ကကျိတ်ပြီးတော့ရွက်ထွက်လာတယ်အရေတွေကိုပဲဇင်တို့ကတောက်သုံးမှာဖြစ်ပါတယ်နောက်ဒီနီးလန်းကကြတော့ဇင်တို့ကဒီဟင်းသီးဟင်းရွက်အသီးနှံတွေအကုန်လုံးကိုဇင်တို့ကရေစိမ့်ထားမယ်ပြီးတော့အဲ့ဒီရေစိမ့်ထားတဲ့အရေကိုပဲဇင်တို့တောက်မှာဖြစ်ပါတယ်အဲ့ဒီနှစ်ခုမှာကြတော့ရေစိမ့်တဲ့နှစ်ခုမှာကြတော့တစ်ခုကကြတော့အာတကယ် fresh ပေါ့နော်ဒီအသီးနှံတွေဟင်းသီးရွက်တွေကိုစိမ့်တဲ့နီးလန်းရဲ့နောက်တစ်ခုကကြတော့အချောက်ခံထားတဲ့ဟင်းသီးဟင်းရွက်အသီးနှံတွေကိုရေစိမ့်ပြီးတော့တောက်တဲ့နီးလန်းဖြစ်ပါတယ်ဆိုတော့ဘလူးနီးလန်းပဲဖြစ်ပါစေဇင်ဒီဒီနီးလန်းသုံးခုစလုံးမှာဒီရေစိမ့်ပြီးတော့ detox လုပ်ရတဲ့အကြောင်းနဲ့ဒီ juicer လေးအကြောင်းကိုဇင်ကအာဒီတစ်ပတ်မှာနည်းနည်းလေးဟိုအသေးစိတ်လေးအနည်းငယ်ဇင်ကပြပြတော့မှာဖြစ်ပါတယ်ဆိုတော့ပထမအောင်ဆုံးအချက်အနေနဲ့ဒီ juicer ကြီးဇင်ပြီးခဲ့တဲ့ဘက်ကပြောသလိုပဲဒီကိုကြိုက်တဲ့ပေါ့နော်ဟင်းသီးဟင်းရွက်အသီးနှံတွေကိုကြိတ်ပြီးတော့တောက်မယ်ဆိုတဲ့နေရာမှာဇင်ကဘာကိုထောက်ချင်လဲဆိုတော့ဇင်ကတော့ rainbow juice ကိုသုံးဖို့အတွက်တောက်ဖို့အတွက်ကိုဇင်ကပြပြချင်ပါတယ်တကယ်တမ်း rainbow juice ကဘာလဲဆိုတော့သူကအကြောင်းတွေကိုပြောတာပါဒီအကြောင်းတွေကဘာလဲဆိုတော့ဒီဇင်တို့ပထမအုပ်ဆုံးအနေနဲ့ဒီ rainbow juice မှာအကောင်းဆုံးအနေနဲ့အရသာလည်းအရှိဆုံးအနေနဲ့ဇင်ကတကယ်တမ်းအဟာရခန္ဓာကိုယ်ကိုတကယ်အဟာရဖြစ်ပြီးတော့ပံ့ပိုးမှုအနေနဲ့ပြောရမယ် rainbow juice အကြောင်းကတော့အစိမ်းအောင်ဖြစ်ပါတယ်အစိမ်းအောင်မှာတော့သူကရေဓာတ်ကိုပို့ပြီးတော့
ထောက်ပေးပါတယ်ပြီးတော့ခန္ဓာကိုယ်အတွက်အဟာရဓာတ်ကိုလည်းသူကအများဆုံးပေးတာဖြစ်တဲ့အတွက်ကြောင့်မလို့ဒီအစိမ်းရောင်ဟာဒီ Rainbow Juice ထဲမှာအမြင့်ဆုံးကောင်းဆုံးသောအရောင်ဖြစ်ပါတယ်ပြီးသွားလို့ရှိရင်ဒီ Rainbow Juice အနေနဲ့ဘလို့အသီးနှံတွေပါလဲဆိုတော့ဇင်ပြောရမယ်ဆိုလို့ရှိရင် Zucchini တို့ကိုဂျပန်တခွားသီးတို့ပြီးသွားလို့ရှိရင်အာဒီ salary လို့ပေါ့เนาะအဲ့ဒါတွေကလုံးဝအစိမ်းရောင်ပေါ့เนาะနန်းနန်းပင်လို့ဟိုတကယ်ကိုအစိမ်းရောင်ဖြစ်တဲ့အတွင်းပိုင်းရအစဟိုအခွန်ရောအတွင်းရောအတွင်းပိုင်းရအစအစိမ်းရောင်ဖြစ်တဲ့အသီးနှံတွေဖြစ်ပါတယ်စိမ်းရောင်တွေထဲမှာအကောင်းဆုံးအနေနဲ့ကတော့ salary ဖြစ်ပါတယ် salary အနေနဲ့ကဇင်တို့မြန်မာလူနဲ့ပြောရမယ်ဆိုလို့ရှိရင်တရုတ်နန်းနန်းပင်အကြီးရဲ့အယိုးဖြစ်ပါတယ်ဒီဟာကိုဇင်တို့ဘာမှဝယ်လို့ရလဲဆိုတော့ City Market Place လို့မှာဇင်တို့ဝယ်လို့ရပါတယ်အဲ့ဒီအသီးနှံတွေမှာဒီပန်အဲ့ဒီ salary တစ်ချောင်းနဲ့ပန်သီးနဲ့ပန်းတီတလုံးနဲ့ရှင်မယ်ဆိုလို့ရှိရင်တော့ပန်းတီဟာအခွန်ကအစိမ်းရောင်ဖြစ်ပေမဲ့အတွင်းထဲကအဖြူရောင်ဖြစ်တဲ့အတွက်ကြောင့်မလို့ salary တစ်ချောင်းနဲ့ပန်းတီတလုံးရဲ့အဲညီမျှမှုကအတူတူဖြစ်ပါတယ်ဆိုတော့အဝါရောင်နဲ့လိမ္မော်ရောင်နေနဲ့ဇင်းတို့ပြောရမယ်ဆိုလို့ရှိရင်တော့ငပြောသီးတို့အာနနက်သီးတို့လိမ္မော်သီးတို့စတဲ့အဝါရောင်နဲ့ပတ်သက်တဲ့အသီးနှံတွေဖြစ်ပါတယ် peach ဆိုတဲ့ဟာလည်းအဝါရောင်နဲ့မှပါပါတယ်ပြီးတော့တော်သီးတို့အဲ့ဒါဆိုလည်းအဝါရောင်နဲ့မှပါပါတယ်နောက်တစ်ချက်အနေနဲ့ကကြတော့သူကအနီရောင်ဖြစ်ပါတယ်အနီရောင်အနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့မုံလာဥအနီတို့အနီရောင်ပြောတာပေါ့နော်မုံလာဥထဲမှာလိမ္မော်ရောင်ရှိတယ်လို့အနီရောင်လည်းရှိပါတယ်ဆိုတော့မုံလာဥအနီရောင်တို့ပြီးသွားလို့ရှိရင်ဒီရန်ချင်သီးတို့အဲ့ဒါတွေကအနီရောင်ထဲမှာပါပါတယ်ပြီးသွားလို့ရှိရင်ခရမ်းရောင်အနေနဲ့ဇင်းတို့ပြောရမယ်ဆိုလို့ရှိရင်ခေါ်ပြီးတော့ခရမ်းရောင်တို့အာနောက်တစ်ခုအနီနဲ့ကကြတော့ဒီဟိုကငကမောက်တီခရမ်းရောင်တို့အာပြီးသွားလို့ရှိရင်ဘီရူပေါ့နော်ဘီရူကြတော့ဇင်းမြန်မာလူမသိပါဘူးအာဆိုတော့ဘီရူကတော့ဇင်းတို့ဟိုတစ်ခါတည်းမှာလဲဟိုဇင်းတို့စီတီမှာမှရရှိပါတယ်ဒီအများသောအဖြစ်ကတော့ဒီဇင်းတို့အာ market place မှာရရှိပါတယ်ဒီအရောင်တွေအကုန်လုံးကိုသူ့အရောင်နဲ့သူအာချိန်ပြီးတော့ဘဲတောက်တော့ပေါ့เนาะဒါမှမဟုတ်ရင်ဇင်ကတော့အကောင်းဆုံးကြံ့ကြံ့ပေးချင်တာကတော့ဒီအရောင်၅မျိုးစလုံးကိုအာပေါင်းပြီးတော့ကျိတ်ပြီးတော့တနေ့တာအတွက်ကိုတောက်တာကတော့ပို့ပြီးတော့ကျမရင်းနဲ့ညီညွတ်တာကိုဇင်တို့တွေ့ရှိရမှာဖြစ်ပါတယ်။ဘာကြောင့်မလို့ဒီ Rainbow Juice ကိုတပြိုင်တည်းဒီ Rainbow Juice ဖြစ်အောင်တောက်ရမလဲဆိုတဲ့အချက်ကဘာကြောင့်မလို့လဲဆိုတော့ဒီ Rainbow Juice ကသူ့အရောင်နဲ့သူ့ဒီခန္ဓာကိုယ်အတွင်းမှာရှိရဲ့အိမ်ကအစိတ်ပိုင်းတစ်ခုချင်းစီမှာလိုအပ်နေတဲ့ဒီဟာပေါ့เนาะသူ့ရဲ့အဟာရဓာတ်တွေအပြင်ဒီလိုအပ်နေတဲ့အစိတ်အထောက်ဖယ်ရှားပေးဖို့အတွက်ပြီးတော့အင်္ဂါအစိတ်ပိုင်းတွေမှာလာပြီးတော့တိုက်ခိုက်တဲ့ဒီ diseases တွေပေါ့နော်ဒီ diseases တွေကို prevention အနေနဲ့ကာကွယ်ပေးနိုင်ဖို့အတွက်သူကဒီဆေးအာနိသင်အနေနဲ့သူက protection ဒီကာကွယ်မှုတစ်ခုပေးဖို့အတွက်ကိုသူကဒီအရောင်တွေကနေပြီးတော့သူကပေးတာဖြစ်ပါတယ်ရှင်ဆိုတော့ဒီအရောင်တွေနဲ့ပတ်သက်ပြီးတော့သူ့ရဲ့ recipe ကိုလည်းဇင်ကဒီ video မှာပဲတစ်ခါလေးထည့်ပေးထားပါတယ်နောက်တစ်ချက်အနေနဲ့ဇင်ကဒီအရာဝင်နဲ့ပတ်သက်ပြီးတော့ဒီခနာကိုရဲ့အင်္ဂါအစိတ်ပိုင်းတစ်ခုချင်းစီအတော့ကိုအာဘယ်နေရာမှာဘယ်အသီးနှံကအထောက်အကူပြုတ်လဲဆိုတဲ့အချက်ကိုဇင်ကဒီဗီဒီယိုထဲမှာထည့်ပေးထားတာဖြစ်ပါတယ်ရှင်အဲ့တော့ဇင်ကဒီလိုမျိုး Rainbow Juice ကိုတောက်တဲ့နေရာမှာဇင်ကဘာကိုအဓိကအနေနဲ့ highlight လုပ်ချင်တာလဲဆိုတော့ဒီလိုမျိုး Rainbow Juice ကိုအာတောက်ပြီးတော့ခန္ဓာကိုအာ weight ချနေတဲ့အချိန်မှာ fat loss လုပ်နေတဲ့အချိန်မှာပေါ့နော်ဒီလိုမျိုးအချိန်မှာဆိုလို့ရှိရင်သူ့ကိုကြည့်ပဲတောက်တာကိုဇင်ကတော့အကြံဉာဏ်ပေးချင်ပါဘူး။ဘာကြောင့်ဒီ juice method ကိုအသုံးပြုနေတဲ့အချိန်မှာအကယ်၍ကိုတိုင်ကဒီဂျင်သွားတဲ့သူတယောက်ဖြစ်တယ်ဆိုလို့ရှိရင်เนาะဒီကိုဟိုဟာပေါ့နော်ဒီ rainbow juice ထဲမှာ protein တွေ protein shake ပေါ့နော်ဒီ protein powder တွေကိုထည့်ပြီးတော့တောက်သုံးပေးဖို့အတွက်ကိုဇင်ကအကြံဉာဏ်ပြုချင်ပါတယ်။ပြီးတော့အကယ်၍ကိုကထမင်းစားနေတဲ့လူဖြစ်တယ်ဆိုလို့ရှိရင်เนาะခန္ဓာကိုယ်မှာလိုအပ်တဲ့ဒီ protein ဓာတ်တွေ carbohydrates တွေပြီးတော့လိုအပ်တဲ့ fat တွေကိုအာပေးနိုင်တဲ့အသားဓာတ်ငါးဓာတ်ပြီးသွားရင်ဟိုဟွာပေါ့ထမင်းတို့ဂျုံတို့ pasta တို့ပေါမုတ်တို့စားရီကိုကြတော့ပုံမှန်လေးကိုစားပေးဖို့အတွက်ကိုဇင်ကအကြံဉာဏ်ပေးချင်ပါတယ်။ဘာကြောင့်မလို့လဲဆိုတော့ဒီ juicy method တစ်ခုရဲ့ဟိုပဲသွားပြီးတော့ခန္ဓာကိုယ်အတွက် dieting လုပ်မယ်ဆိုလို့ရှိရင်เนาะဒီ juicy method ကတကယ်တမ်းပေးခန္ဓာကိုယ်အတွက်ပေးနိုင်စွမ်းကသူက vitamins တွေ minerals တွေပြီးတော့ခန္ဓာကိုယ်ရဲ့အတွင်းပိုင်းမှာရှိတဲ့အင်္ဂါအစိတ်အပိုင်းတွေမှာလိုအပ်တဲ့ nutrients တွေအာဟာရဓာတ်ပေါ့နော်အာဟာရဓာတ်တွေကိုပဲသူကပေးနိုင်တာဖြစ်ပါတယ်။နောက်ပြီးသွားလို့ရှိရင်ဟို juicy method လုပ်နေတဲ့အချိန်မှာခန္ဓာကိုယ်ကတကယ်တမ်းလိုအပ်နေတဲ့ carbohydrates တွေ protein တွေကိုပေးတာတွေ fat တွေကိုပေးတာတွေကကြတော့သူကဒီခုနအစဉ်ပြောတဲ့အသားငါးထမင်းပေါင်မုတ်pasta အဲ့ဒါတွေကနေပြီးတော့ပေးတာဖြစ်ပါတယ်ဆိုတော့ဒီ juicy method ကိုနဲ့
ကိုက dieting လုပ်နေတယ်ဂျင်သွားတဲ့သူဆိုလို့ရှိရင်တော့အဲ့ဒီထဲထဲမှာ protein shake လေးတွေကိုထည့်ပေးပါပြီးတော့အသားလေးတွေကိုစားပေးပါထမင်းလေးကိုနည်းနည်းသို့မဟုတ်ပေါက်မုတ်လေးတွေကိုစားပေးပါလို့ဇင်ကတော့ပြောချင်ပါတယ်ထမင်းစားတဲ့သူဆိုလို့ရှိရင်လည်းထမင်းလေးကိုနည်းနည်းလေးရှော့စားပေးပါပြီးတော့အဲ့ဒီမှာအသားလေးကိုစားပေးပါအစီဓာတ်တွေကိုလည်းဒီ food pyramid အတိုင်းပဲသွားပေးပါလို့ဇင်ကတော့ပြောပြချင်ပါတယ်ဆိုတော့ဒီ juice method တစ်ခုတည်းကိုအသုံးပြုပြီးတော့ခန္ဓာကိုယ်အတွက်ကို weight ချမယ်ဆိုလို့ရှိရင်ဒီလူတစ်ယောက်ကဒီခန္ဓာဒီ juice method ကသူကခန္ဓာကိုယ်အတွင်းထဲမှာရှိတဲ့အဆီတွေကိုလိုအပ်တာတွေထက်ပိုပြီးတော့လောင်ကျွမ်းစေတာဖြစ်တဲ့အတွက်ကြောင့်မလို့ဒီလောင်ကျွမ်းမှုတွေနဲ့အတူသူက protein တွေရော carbohydrate တွေရောပါသွားတာဖြစ်တဲ့အတွက်ကြောင့်မလို့ဇင်တို့ရဲ့ muscle တွေအသားတွေသူကအားအင်တွေကိုသူကဟိုလိုအပ်တာထက်ပုံမူပြီးတော့လောင်ကျွမ်းစေတာဖြစ်တဲ့အတွက်ကြောင့်မလို့ဇင်တို့အရင်ချိနေတာတွေကိုဇင်တို့ခံစားရမှာဖြစ်ပါတယ်။အဲ့ဒီအတွက်ကြောင့်မလို့ဒီ juice method ကိုအသုံးပြုနေတဲ့အခါမှာစားတဲ့နေရာမှာဒီ food pyramid အတိုင်းကိုအချိုးကျလေးနဲ့ပုံမှန်လေးစားပေးဖို့ဇင်ကတော့ပြောပြချင်ပါတယ်။နောက်ပြီးတော့ fast food တွေလုံးဝမစားပါနဲ့။ပြီးတော့ junk food တွေကိုလုံးဝရှောင်ပေးပါ။ဆိုလိုအဲ့လိုမျိုးလုပ်ပေးမယ်ဆိုလို့ရှိရင်ခန္ဓာကိုယ်မှာတကယ်ကိုစီပိုတွေကျပြီးတော့တွယ်လျက်လှပသွားမှာဖြစ်ပါတယ်။ဒီ juice method ကတစ်ဖက်ကလည်းသူကခန္ဓာကိုယ်အတွင်းထဲမှာရှိရဲအစိတ်အောက်တွေကိုဖယ်ရှားပေးတဲ့အပြင်ခန္ဓာကိုယ်အတွင်းထဲကိုဝင်ရောက်လာနိုင်တဲ့ဟိုဟာပေါ့ဟိုအစိတ်တွေအပေါ့နော်ဒီယောဂါတွေကိုလည်းသူကကာကွယ်ပေးနိုင်တာဖြစ်ပါတယ်ဆိုတော့ကိုကဒီ juice method ကိုကိုကမသုံးချင်ဘူးခန္ဓာကိုယ်အတွင်းမှာရှိရဲအစိတ်အောက်လေးကိုပဲကိုကထုတ်တာကိုဇင်ကပြောရမယ်ဆိုလို့ရှိရင်တော့ဒီ detox water ကိုတောက်ပြီးကိုဇင်ကပြပြချင်ပါတယ်ဘာကြောင့်မလို့အဲ့လိုမျိုးပြောရလဲဆိုတော့ခုနက juice method ကတကယ်တည်းခန္ဓာကိုယ်အတွင်းထဲမှာအစိတ်အောက်တွေကိုတကယ်ဖယ်ရှားပေးတာဖြစ်ပါတယ်။ဒါ့ပေမဲ့ဒီ juice method ကဟိုလိုအပ်တာထက်ပိုမိုပြီးတော့လွန်သွားတဲ့အခါကျလို့ရှိရင်ခန္ဓာကိုယ်မှာလိုလားနေတဲ့ protein ဓာတ်တွေ carbohydrates တွေပြီးတော့ energies တွေ fats တွေအကုန်လုံးကိုသူကလောင်ကျွမ်းသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီ juice method ကိုဟိုလိုအပ်တာထက်မပိုဖို့အတွက်ကိုဇင်ကတော့ပြောပြချင်ပါတယ်။အကယ်၍ကိုကဒီ juice method ရဲ့ limitation ပေါ့နော်လိုအပ်တာကိုရဲ့ခန္ဓာကိုယ်အတွက်ကိုလိုအပ်တဲ့ဒီနှုံးထားပေါ့ဆန်နှုံးကိုကိုကမသိဘူးဆိုလို့ရှိရင်တော့အကောင်းဆုံးသောနီးလန်းကတော့ detox ဘက်ကိုသွားတာပဲဖြစ်ပါတယ်။ညီစင်တို့ကဒီဟင်းသီးဟင်းရဲ့အသီးနှံတွေကိုစားချင်တဲ့ဒီ rainbow juice နဲ့ပတ်သက်ပြီးတော့အရောင်းပါဝင်တဲ့အသီးနှံအရွက်တွေအကုန်လုံးကိုဇင်တို့ကရေဖန်ခွက်ထဲမှာစိန်ထားပြီးတော့ဇင်တို့တောက်သုံးလို့ရပါတယ်။ဆိုတော့ဒီတောက်သုံးတဲ့နီးပုံစံကိုကြတော့ဇင်က detox water လို့ပဲဆင်ပြောအောင်ပါပေါ့နော်။ဆိုတော့ဒီ detox water ကိုဇင်တို့ကအသီးနှံတွေဟင်းသီးဟင်းရွက်တွေစားတာတွေ fresh tea ပေါ့နော်စိန်ပြီးတော့တောက်သုံးနေဖြစ်စေဒါမှမဟုတ်ရင်လည်းဒီ detox Burma detox ကထုတ်လုပ်ထားတယ်။အဲ့လိုမျိုးအသီး6တွေပေါ့နော်။အဲ့ဒီ6တွေကိုစိန်ပြီးတော့တောက်သုံးနေအလေးထားပဲဖြစ်ပါစေ။မလိုပဲဖြစ်ပါစေဒီ detox water ကိုဇင်တို့ကပုံမှန်လေးပဲတောက်သုံးနေမယ်ပြီးသွားလို့ရှိရင်ဇင်တို့ကပုံမှန်အတိုင်းပဲဒီ food pyramid အတိုင်းပေါ့နော်ဇင်တို့ကစားသုံးသွားမယ်ဆိုလို့ရှိရင်တော့ခန္ဓာကိုယ်ထဲမှာရှိရဲ့စိတ်တောက်တွေရဲ့အစီအပိုတွေရှော့ချသွားတဲ့အပြင်ဒီ detox water ကိုအမြင်နဲ့တောက်သုံးပေးနေတာဖြစ်တဲ့အတွက်ကြောင့်မလို့ခန္ဓာကိုယ်ထဲမှာလိုအပ်တဲ့ဒီရေဓာတ်ကိုလည်းအနည်းဆုံး1လီတာလောက်တော့ဇင်တို့ဖြည့်ပေးတယ်မှာဖြစ်ပါတယ်။ဒါအပြင်ဒီ detox water ကြောင့်မလို့လည်းခန္ဓာကိုယ်ထဲမှာရှိရဲ့ immune system တွေပေါ့နော်ပဋိစီဝါဓာတ်တွေရဲ့ပြီးသွားလို့ရှိရင်သူ့ရဲ့ performance တွေကလည်းပိုပြီးတော့တိုးတက်မြင့်မားလာပြီးတော့ဒီဟာကိုထမင်းမစားခင်မှာတောက်သုံးတဲ့အတွက်ကြောင့်မလို့တဲ့ထမင်းစားစေခြင်းနဲ့စိတ်ကိုလည်းသူကရှော့ချပေးမှဖြစ်ပါတယ်ရှင်။ဒီ detox water နဲ့ဒီ dieting ပေါ့နော်။ detox water ကခန္ဓာကိုယ်ထဲထဲမှာရှိတဲ့အစိတ်အောက်တွေနဲ့အစီအပိုတွေစားရတွေကိုသူကတန့်ရှင်းပေးတာ။ detox water ဘက်ကိုဇင်တို့ကအသေးစိတ်မရှင်းများခင်မှာဇင်ကဘာကိုပြပြချင်လာလဲဆိုတော့ dieting plan နဲ့ cleansing water ရဲ့ကွာခြားတဲ့ပုံစံလေးကိုဇင်ကဒီပုံလေးနဲ့ဇင်ပြပြချင်ပါတယ်။ဒီပုံထဲမှာကြည့်မယ်ဆိုလို့ရှိရင်အပေါ်ဘက်ကတော့ dieting plan ကိုအသုံးပြုရဲသူရဲ့ဒီ dieting plan ကိုအသုံးနေတဲ့အချိန်ရဲ့ပြီးတော့အသုံးပြီးသွားတဲ့နောက်ပိုင်းမှာဖြစ်လာမယ့်ဟာရဲ့ cleansing ကိုအသုံးပြုရဲသူရဲ့ကွာစားချက်ကိုသူကရှင်းပြလာတာဖြစ်ပါတယ်။အပေါ်ဘက်မှာတော့ dieting plan ကိုသွားထားတဲ့သူတယောက်အနေနဲ့ကြည့်မယ်ဆိုလို့ရှိရင်တော့ဒီ dieting plan ကအသုံးပြုနေတဲ့အချိန်တော်အတွင်းမှာပဲစိတ်ဖြစ်စီမှုဒဏ်ကိုရှင်းချပေးတဲ့အပြင်ဒီသူကခန္ဓာကိုယ်ကလိုအပ်တဲ့ nutrient ကိုလည်းသူကအာဟာရတက်ကိုသူကတော့ဆက်ရဲ့ diet plan တို့ diet plan အတွင်းမှာပဲသူကပေးနိုင်တာဖြစ်ပါတယ်။ဆိုတော့ဒီဆက်ရဲ့နောက်ပိုင်းမှာသူကခန္ဓာကိုယ်ထဲမှာရှိတဲ့စိတ်တောက်တွေကပြီးတော့အစီတွေကမကောင်းတဲ့အစီတွေကပြန်လည်နှုတ်ထမှာကိုယ်စဉ်လို့တွေ့ရှိရမှာဖြစ်ပါတယ်။ဆိုတော့အကယ်၍သာကိုက
cleansing water ကိုပဲပုံမှန်လေးအတော့သုံးပြီးတော့ဒီ food pyramid တိုင်းပုံမှန်လေးစားတော့တဲ့သူဖြစ်တယ်ဆိုလို့ရှိရင်เนาะဒီခန္ဓာကိုယ်ထဲထဲမှာရှိတဲ့အစီပိုတွေပေါ့เนาะပြီးတော့မကောင်းတဲ့အဆိတ်တောက်တွေကဒီရေဓာတ်ကနေပြီးတော့ဒီခန္ဓာကိုယ်အပြင်ပကိုရောက်ရှိသွားပြီးတော့ဒီခန္ဓာကိုယ်ကိုယ်လည်းသူကဒီကာကွယ်ပေးနိုင်မှာကိုတွေ့ရှိရပါတယ်အကယ်၍သာဒီ cleansing ကိုပဲပုံမှန်လေးကိုတောက်ပြီးတော့သွားမယ်ဆိုလို့ရှိရင်เนาะဒီမတောက်ပဲနေတဲ့တစ်လျှောက်လုံးမှာလည်းဒီခန္ဓာကိုယ်ရဲ့ခန္ဓာကိုယ်ကိုသူကကာကွယ်ပေးနိုင်မှာဖြစ်ပါတယ်။ဘာဖြစ်လဲခန္ဓာကိုယ်အတွင်းမိုင်းကိုဒီအစိတ်တောက်တွေပေါ့နော်။ဒါတွေကဘယ်လိုမျိုးခန္ဓာကိုယ်တွေကိုရောက်ရှိနိုင်တဲ့နည်းလမ်းတွေကိုဆင်မပြပြချင်ပါတယ်။ဆိုတော့ဒီနည်းလမ်းတွေမှာဘာတွေပါဝင်လဲဆိုတော့ဇင်တို့ကဒီနေ့တူကဇင်တို့သွားလာလို့ရှားနေတယ်။ပန်ဝင်ကျင်ပေါ့နော်။ဒီပန်ဝင်ကျင်ကနေထွက်လာတဲ့ဒီကား exhaust ကနေပြီးတော့ထွက်လာတဲ့အငွေပြီးသွားလို့ရှိရင်လေထုထဲမှာပါဝင်လာတဲ့ညဉ့်ဉန်းမှုတွေပေါ့နော်။ဒီညဉ့်ဉန်းမှုတွေရရင်တဆင်နဲ့ဇင်တို့ကအစိတ်တွေရရှိနေတာဖြစ်ပါတယ်။နောက်တစ်ခုအနေနဲ့ကတော့ဇင်တို့ဟိုဇင်တို့အသုံးပြုနေတဲ့ makeup တွေပြီးသွားလို့ရှိရင်ခေါင်းလျှော်ရည်တို့စတဲ့ဒီသုံးခုပစ္စည်းကနေပြီးတော့ထွက်လာတဲ့ဟိုထွက်လာတဲ့အစိတ်တောက်တွေပေါ့နော်။ဒီအစိတ်တောက်တွေရရင်တဆင်နဲ့ဇင်တို့ရဲ့ဥပ္ပေပြားတွေပြီးတော့ဒီလိုမျိုးဇင်တို့ရဲ့အရေပြားပေါ်မှာရှိတဲ့ဒီ cells တွေကနေပြီးတော့တဆင်နေပြီးတော့ဇင်တို့ရရှိတာဖြစ်ပါတယ်။နောက်တစ်ခုအနေနဲ့ကတော့ဇင်တို့စားတောက်နေတဲ့အစာအတောက်တွေပေါ့နော်။ဒီစားတောက်တွေထဲမှာဘယ်ဟာကကုတ်တွက်ချက်မှာဘယ်ကုန်ပစ္စည်းကိုဘယ်လိုမျိုး chemical တွေအသုံးပြုပြီးတော့ဟိုထုတ်ထားတယ်ဆိုတာစဉ်းလို့မသိဘူးလေဆိုတော့ဒီလိုမျိုးမသိရတဲ့အတွက်ကြောင့်ဖြစ်တဲ့အတွက်ကြောင့်မလို့ဒီခန္ဓာကိုယ်ထဲထဲကိုစားတောက်နေအစားတောက်ကရင်တစင်လေကိုယ်စင်းလို့ရရှိမှာဖြစ်ပါတယ်။နောက်ပြီးသွားလို့ရှိရင်အခုခင်မှာဒီဟိုဟာပေါ့နော်အသီးရွက်တွေကိုစိုက်တာပဲဖြစ်ဖြစ်ဟိုအသီးနဲ့လည်းစိုက်တာပဲဖြစ်အဲ့ဒီခါမှာတက်မြောင်းလာရင်တော့အသုံးပြုတယ်။ပြီးသွားလို့ရှိရင်ပိုသက်စင်ပြင်းတယ်။အဲ့ဒါတွေရရင်တစင်လဲစင်းလို့ရခန္ဓာအဲ့အာနေပြီးတော့တစင်လဲဒီအသီးရွက်ထဲထဲမှာအစိတ်တောက်တွေရရှိနေမှာဖြစ်ပါတယ်။ဆိုတော့ဒီအသီးအရွက်အစိတ်အဟာတွေအကုန်လုံးကိုစင်းလို့ဘယ်လောက်ပဲစိတ်နေပါစေစင်းလို့ရခန္ဓာကိုယ်ထဲထဲကိုလည်းဒီလိုမျိုးနီလန်းနေပြီးတော့တစင်စင်းလို့ရခန္ဓာကိုယ်ရရှိမှာဖြစ်ပါတယ်။ဆိုတော့ဟိုနောက်တစ်ခုကကြာတော့ဇင်းတို့ဟိုဟာပေါ့နော်ဟိုလေပေါ့နော်ဟိုရှူနေတဲ့လေအဲ့ဒီလေရတဲ့တစ်ဆင့်လဲဇင်းတို့ကအစိတ်တော်ပြရရှိနေတာဖြစ်ပါတယ်ဆိုတော့ဒီဟာတွေအကုန်လုံးကိုဇင်းတို့ကဒီခနာကိုအထွန်းထဲမှာဘယ်လိုမျိုးနီးနဲ့ဝင်ပါစေဖြစ်ပါစေရောဒီလိုမျိုးအစိတ်တော်တွေအကုန်လုံးကိုဇင်းတို့ကဖယ်ရှားဖို့အတွက်ဆိုလို့ရှိရင်ဇင်းတို့က cleansing ကိုပဲဇင်းတို့အသုံးပြုရမှာဖြစ်ပါတယ်။ဘာကြောင့်မလို့ cleansing ကိုဇင်းတို့အသုံးပြုရမှာဖြစ်တဲ့အတွက်ဖြစ်လဲဆိုတော့ dieting plan ဒီအရင်ကို extremist ဖြစ်တဲ့အတွက်ကြောင့်မလို့သူကခန္ဓာကိုယ်ကိုအာအင်ကိုရုတ်ချီရုတ်တရက်ပေါ့နော်။ဟိုရုတ်တရက် cross ချလိုက်တယ်လုံးလုံးပုံစံတွေအကုန်လုံး cross ချလိုက်တယ်ပြီးတော့မြ мян လေးထက်ပြီးတော့အလုံးလုံးခိုင်းတယ်။ဆိုတော့အတက်အကျအရင်မြန်တဲ့အတွက်ကြောင့်မလို့ဒီလိုမျိုးအတက်အကျနေရာမှာတချို့တော့သူတွေကဟိုဘလို့မခံနိုင်ဘူးအာအိနေရုတ်တရက်ရော့ရသွားတယ်တော့ပြီးတော့လို့ရှိရင်ငူးဝေးစေတဲ့အတွက်ကြောင့်မလို့ဒီ dieting plan ကအရှမ်းဟို extremist ဖြစ်တော့ ਨੇ ဆိုတော့ဒီ dieting plan ကိုမသွားချင်တဲ့သူတွေအတွက်ကတော့ဒီလိုမျိုး cleansing ကိုသွားဖို့သွားပေးရမယ်ဘာကြောင့်မလို့အနည်းဆုံးသွားမယ်ဆိုလို့ရှိရင်တော့တစ်လမှာ8ရက်တစ်ပတ်လောက်ပေါ့နော်တစ်ပတ်လောက်တော့ဟိုသို့မဟုတ်3ရက်လောက်ကိုတစ်လ3ရက်အနည်းဆုံးတော့လုံးဝ cleansing တော့လုပ်ပေးတယ်ဘာကြောင့်မလို့ဒီလိုမျိုး cleansing လုပ်ပေးရလဲဆိုတော့ဒီဇင်းတို့ကဥပမာရေတောက်များတဲ့သူအတွက်ဆိုအခင်းအားမရှိဘူးရေတောက်နည်းတဲ့သူအတွက်ဆိုလို့ရှိရင်ဒီလိုမျိုး cleansing လုပ်ပေးခြင်းအရှမ်းကိုအကျိုးပြုတယ်ဘာကြောင့်မလို့လဲဆိုတော့ဒီလိုမျိုးအသီးဟို fresh ပဲဖြစ်ပါစေအချောက်တွေပဲဖြစ်ပါစေအဲ့ဒါတွေကိုရေစိမ်ပြီးတော့အဲ့အသီးအနံတွေကနေပြီးရလာတဲ့အာဟာရဓာတ်ပြီးတော့သူတို့ထဲထဲမှာသဘာဝကပေးစွမ်းတဲ့ဥပမာနေရနေပြီးတော့ပေးစွမ်းထားတဲ့မြေကြီးထဲကနေပြီးတော့ပေးစွမ်းထားတဲ့ဒီသဘာဝဓာတ်တွေအကုန်လုံးကဒီအသီးအနံတွေကစုပ်ယူပြီးတော့ဒီအသီးအနံတွေရနေပြီးထွက်လာတဲ့အာဟာရဓာတ်ကိုရေရရနေတဆင်စင်းတော့ရရှိတာဖြစ်တဲ့အတွက်ကြောင့်မလို့တိတ်တချက်ဇင်းတို့ဒီရေကိုတလီတာမကတော့ရေကိုဇင်းတို့တောက်သုံးမိသားဖြစ်ပါတယ်။နှစ်အချက်ကဒီအသီးအနံတွေတဘာဝကပေးစွမ်းထားတဲ့အသီးအနံတွေကနေထွက်လာတဲ့အာဟာရဓာတ်တွေကိုဒီရေထဲမှာပျော်ဝင်သွားတာအတွက်ဖြစ်တဲ့အတွက်ကြောင့်မလို့ဒီရေထဲရနေတဆင်ဇင်းတို့ဒီခန္ဓာကိုယ်ကလိုအပ်နေတဲ့အင်္ဂါတွေကဒီခန္ဓာကိုယ်အတွင်းထဲမှာရှိတဲ့အင်္ဂါတွေကလိုအပ်နေတဲ့အာဟာရဓာတ်ကိုသူကပေးနိုင်စွမ်းရှိတဲ့အတွက်ကြောင့်ဖြစ်ပါတယ်။သုံးတစ်ချက်ကဘာလဲဆိုတော့ခန္ဓာကိုယ်အထက်ထဲမှာရှိနေတဲ့အစိတ်အတောက်ဒီအစိတ်အတောက်ကပတ်ဝန်းကျင်ထဲထွက်လာရတဲ့အစိတ်အတောက်ဒီလေထုထဲကနေပြီးရလာတဲ့အစိတ်အတောက်ပြီးတော့ဒီဟိုဇင်တို့စားနေတဲ့ဟင်းသီးအဟင်းထဲမှာပါတဲ့ဓာတ်ပြုတ်ပြီးသားဖြစ်တဲ့ဓာတ်မြေဩဇာဒါမှမဟုတ်ရင်ဒီပေါ့နော်ပိုသက်စီစတဲ့ဒီလိုမျိုးအစိတ်အတောက်တွေပြီးတော့အသုံးပြုနေတဲ့ဒီခေါင်းလျှော်ရည်တွေပြီးသွားလို့ရှိရင် make up တို့ concealer တို့ဒီစတဲ့ make up တွေထဲကနေပြီးတော့ဝင်သွားတဲ့ဒီအစိတ်အတောက်တွေမှန်တယ်ဗျအကုန်လုံးကိုသူ့တီ
ုံမှန်လေး food pyramid ထဲကနေပြီးတော့ကျွန်တို့စားတော့နေတယ်ပြီးတော့အုံမှန်လေးဒုက္ခဒီအသီးအနှံထဲစိန်ထားတဲ့ရေထဲနေပြီးအာဟာရဓာတ်တွေကအုံမှန်လေးသူ့ဟာနဲ့သူ့ကိုခန္ဓာကိုယ်ပြင်ပကိုဆွန့်လို့ပေးတယ်ဒါတော့ခန္ဓာကိုယ်ထဲထဲမှာဒုက္ခအစိတ်အတော့တွေကိုအနစ်အကျဉ်းတစ်ဆင့်ပယ်ဆောင်ပေးတာဖြစ်တဲ့အတွက်ကြောင့်မလို့သူဒီဒီ cleansing ဟို method ဒီခန္ဓာကိုယ်ကိုပုံမှန်အတိုင်းကိုသွားနေတာဖြစ်တဲ့အတွက်ကြောင့်မလို့ dietetic plan လိုမျိုးတက်တယ်ကြရဆိုရဲဟာမရှိတဲ့အတွက်ကြောင့်မလို့မူးဝေတာကိုမဖြစ်စေပြီးတော့ရေကိုပို့ပြီးတော့တောက်စေတယ်ပြီးတော့အစာစားချင်တဲ့စိတ်ကိုသူကရှော့ချပေးဒီနေရာမှာဘာကိုပြောချင်လဲဆိုတော့ရေကိုလိုအပ်တာထက်ဟိုဘယ်လိုပြောပုံမှန်ထက်ဟိုပုံမှန်ကိုတောက်နေတဲ့အလေးအထပေါ့တော့ဥမာ3ခွက်ဖြစ်စင်ဖြစ်မယ်4ခွက်ဖြစ်ရင်ဖြစ်မယ်ဒါပေမဲ့6ခွက်မဖြစ်ပါဘူးဆိုတော့ကလိုအပ်နေတဲ့ဒီ ED ရေဖန်ခွက်6ခွက်လုံးသူပြည့်သွားမှာဖြစ်တဲ့အတွက်ကြောင့်လို့ခန္ဓာကိုယ်ထဲဘိုက်ထဲမှာသူကဟိုအစာရေရဝင်နေတာလေအဲ့ဒီအတွက်ကြောင့်မလို့အော်တိုသူကဘိုက်ကဒေးနေတာဖြစ်တဲ့အတွက်ကြောင့်မလို့အစာအရင်ကအစာထမင်းကိုဥပမာဟို 300g စားတဲ့လူတစ်ယောက်က maybe 150 maybe 200g အဲ့လောက်ပဲစားတော့မှာဖြစ်ပါတယ်ဆိုတော့အစာတောက်တဲ့ဟိုအစာအစာအစာရင်အခဲအစာသူကရေဓာတ်ကိုကိုကဟိုဟိုကပေါ့နော် replace လုပ်လိုက်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီ cleansing water တွေသူကခန္ဓာကိုယ်ရဲ့လိုအပ်နေတဲ့ဒီဟို waters တွေ minerals တွေပြီးတော့ carbohydrates တွေဓာတ်တွေအကုန်လုံးပေါ့ nutrient ပေါ့နော် nutrient ဓာတ်တွေအကုန်လုံးကိုဒီလိုမျိုးတသမတ်ထဲပုံစံမျိုးအနေအထားနဲ့သူက cleansing လုပ်သွားတယ်ဖြစ်တဲ့အတွက်ကြောင့်မလို့ခန္ဓာကိုယ်ကလုံးဝပြင်းထန်တာတွေမရှိဘူးစိတ်ပြည့်စုံမှုတန်တွေမရှိဘူးပြီးသွားလို့ရှိရင်ဒါကဟိုဘယ်လိုပြောမလဲတဘာဝကြကြနဲ့ဒီအစိတ်အထောက်တွေကိုကဖယ်ရှားလိုက်တာဖြစ်ပါတယ်ဆိုတော့ဒီနေရာမှာအရှင်ကဘာလို့နောက်တစ်ခုထောက်ချင်လဲဆိုတော့အရှင်တို့ကဒီ cleansing ကဘယ်လိုနေရာကိုသူက cleansing လုပ်ပြီးလဲပေါ့နော်ဟို cleansing လုပ်သွားမဲ့ organ တွေကိုဟိုအင်္ဂါတွေကိုအရှင်ကပြောရမယ်ဆိုလို့ရှိရင်ဒီအရှင်တို့ရဲ့တငယ်ရေးပေါ့နော်ဒီတငယ်ရေး system ပေါ့နော်ဒီ system ကိုသူက cleansing လုပ်ပေးမယ်ပြီးသွားလို့ရှိရင်အဆုတ်ပေါ့နော်အဆုတ်ကိုလည်းသူက cleansing လုပ်ပေးသွားမယ်ပြီးတော့လို့ရှိရင်ဒီမှာပေါ့နော် kidney စီအာဟိုအသေးတို့ကြောက်ကတ်တို့ပြီးတော့လို့ရှိရင်ဒီအစာချက်လုပ်တဲ့နေရာမှာဟိုပါဝင်တဲ့ဒီအာဦးပေါ့နော်ဦးကိုလည်းသူကတန့်ရှိပေးတဲ့အပြင်ကိုသူကသွေးကိုသွေးထဲမှာရှိတဲ့စိတ်ထောက်တွေကိုပါသူကဖျက်ချပေးသွားမှာဖြစ်ပါတယ်။ဟိုဒီဟာကိုဒီဟာကိုဟိုဟာပေါ့နော်မျက်လုံးထဲမှာမြင်အောင်လို့ဇင်ကအာပုံလေးတစ်ခုနဲ့ဇင်ကပြောရမယ်ဆိုလို့ရှိရင်ဒီဇင်တို့ရဲ့ခန္ဓာကိုယ်ထဲကိုအစိတ်ထောက်တွေကအဆုတ်ရေပြားပြီးသွားလို့ရှိရင်အစာအိမ်ပေါ့နော်အစာအိမ်ဦးလန်းချောင်းပေါ့အဲ့ဒီအရင်တစ်ဆင့်ဟိုအစိတ်ထောက်တွေကဝင်သွားတယ်ပြီးသွားလို့ရှိရင်အသေးကိုရောက်ရှိသွားမယ်ဆိုတော့အဲ့အသေးကိုရောက်ရှိသွားပြီးတော့အသေးထဲကနေပြီးတော့တဆင့်သူကဟိုအရိုးတွေပြီးတော့ဟို cells တွေသွေးတို့ tissue တို့ muscle ဆိုအဲ့ဒါအကုန်လုံးပြီးတော့အုံနှောက်ပေါ့နော်ဒီလိုမျိုးဟိုဟာတွေအကုန်လုံးထဲကိုရောက်ရှိသွားမှာဖြစ်ပါတယ် toxic တွေကအဲ့တော့အဲ့လိုမျိုးရောက်ရှိသွားပြီးရဲ့နောက်ပိုင်းမှာအဲ့ဒီ toxic တွေကိုခန္ဓာကိုယ်ထဲကနေပြီးတော့ဘယ်လိုမျိုးနည်းတွေနဲ့ထွက်သွားရလဲပေါ့နော်ဒီအရေပြားနေပြီးတော့ကြည့်မယ်ဆိုလို့ရှိရင်အရေပြားနေပြီးတော့ချွေးအနေနဲ့ဖြစ်ပေါ့နော်အဲ့လိုမျိုး toxic တွေကထွက်သွားမယ်ပြီးသွားရင်ကြောက်ကပ်ပဲပြီးသွားလို့ရှိရင်ဥမာရိုင်းတဆင့်ဒီ1ပေါ့နော် 1 လမ်းကြောင်းကနေပြီးတော့တဆင့်သူကနေပြီးတော့ထွက်သွားမယ်ပြီးတော့လေယိုရှူသွင်းတဲ့အခါမှာဟိုအဆုတ်ကနေတဆင့်သူကပြန်ပြီးတော့ဟိုရှူထုတ်လိုက်တဲ့အတွက်ကြောင့်မလို့သူကအဆုတ်ကနေတဆင့်ပြန်ပြီးတော့မကောင်းတဲ့ခန္ဓာကိုယ်ထဲကမကောင်းတဲ့ toxic တွေကိုသူကထွက်ရှိသွားမှာဖြစ်ပါတယ်ဒီလိုမျိုး toxic တွေကိုပုံမှန်သူ့အနေနဲ့သူဟိုပုံမှန်အတိုင်းသဘာဝကျကျနဲ့ထွက်သွားတယ်ဒါပေမဲ့ဒီခန္ဓာကိုယ်အထက်ထဲမှာတကယ်တမ်းဒီမလိုလားအပ်တဲ့အစိတ်အတော့တွေကတကယ်ကောထွက်သွားလားထပ်သွားအောင်မဲ့ထားအောင်မကောင်းတဲ့အစိတ်အတော့တွေကခန္ဓာကိုယ်ထဲမှာဘလောက်ထိကျန်နေအောင်မလဲဆိုတာကိုစဉ်းစားသိရှိရမှာမဟုတ်ပါဘူးဒီလိုမျိုး cleansing water ကိုအသုံးပြုဟိုတောက်သုံးခြင်းဖြင့်ဒီခန္ဓာကိုယ်ကိုပင်မမမသိပဲနဲ့စဉ်းတော့ကခန္ဓာကိုယ်ထဲမှာရှိတဲ့အစိတ်အတော့တွေကိုပုံမှန်လေးကိုသူကဖယ်ရှားပေးသွားမှာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်မလို့စဉ်းတော့က cleansing water ကိုအသုံးပြုသင့်ပါတယ်ပြီးတော့ dieting plan ကို extremist ကိုမသွားပါနဲ့အကယ်၍ extremist ကိုသွားမယ်ဆိုရဲသူတွေရှိရဆိုလို့ရှိရင်เนาะ food pyramid အတိုင်းလေးကိုပဲကိုကဟိုလိုက်နာပြီးတော့ဇင်ကတော့သွားစေချင်ပါတယ်အကယ်၍အဲ့လိုမျိုးမသွားဘူးဆိုလို့ရှိရင်တော့ဒါ extremist diet တွေဟို
โอ้ဆိုလို့ရှိရင်တော့ protein တွေကိုတောက်ပေးပါပြီးတော့လို့ရှိရင် carbohydrate တွေနည်းနည်းပါးပါစပေးပါအဲ့ဒါမျိုးကိုစီးရင်ဟိုအကြံဉာဏ်ပေးချင်ပါတယ်အကယ်၍အဲ့လိုမျိုးမလုပ်ဘူးဆိုလို့ရှိရင်ငုံမော်တာတွေတိရွတ်တိရွတ်လဲသွားတာတွေအဲ့ဒါမျိုးဖြစ်နေစေတာဖြစ်တဲ့အတွက်ကြောင့်မလုပ်ဒါဒီခန္ဓာကိုယ်ကိုခန္ဓာကိုယ်ကိုဘယ်လိုပြောမလဲအတက်အကျဟိုလှုပ်ဆောင်မှုပေါ့နော်အတက်အကျမြင်မြင်ဖြစ်စေတာဖြစ်တဲ့အတွက်ကြောင့်မလုပ်ခန္ဓာကိုယ်ကိုဟိုတာမန်ထွက်ပို့ပြီးတော့အလုံးလုံးခိုင်းတာဖြစ်တဲ့အတွက်ကြောင့်မို့ဒီလိုမျိုး extremist သွားတဲ့ dieting plan တရားကိုဟိုတတိထားပြီးတော့သွားရမှာဖြစ်ပါတယ်။အဲ့အတွက်ကြောင့်မလို့ကိုယ်လည်းတတိထားเสียရလဲမလို့ကိုယ်အတွက်အလုပ်လည်းမရှုပ်ဘူး။ဟောနော်အဲ့လိုဒီလိုမျိုးပေါ့နော်ခန္ဓာကိုယ်ကိုဟိုဟိုမလိုလားအပ်ပဲနဲ့ဟိုဟိုခိုင်းစေတဲ့အလုပ်တွေကိုမလုပ်ချင်ဘူးပြီးတော့ဟိုလှုပ်ရှုပ်တဲ့အရာတွေကိုကမလုပ်ချင်ဘူးပြီးတော့ငွေကြေးကုန်ကျမှုမှာလည်းအရန်ကိုတတ်တာတယ်ဆိုတော့အဲ့လိုမျိုးနီးနီးကိုသွားချင်တဲ့သူတွေအတွက်ဆိုလို့ရှိရင်တော့ဒီ cleansing method လေးကအရန်ကိုအကျိုးပြုပါတယ်ကိုစီမံထားတဲ့ချက်လက်လေးတွေကတချို့နေသူတွေကိုအကျိုးပြုတယ်လို့ဆင်ညာနေပါတယ်ဒီဗီဒီယိုကိုပြန်အောင်လို့ဆုံးကိုပြန်ပြပို့ပေးသူကတော့ TikTok မှာ TikTok မှာဖြစ်ပါတယ်အကယ်၍ဒီဗီဒီယိုနဲ့ပတ်သက်ပြီးတော့ဆုံးကို question တွေမေးချင်တဲ့ဆရာလို့ရှိရင်တော့ဒီဗီဒီယိုရဲ့အောက်မှာပါတယ် comment box ကနေမြင်နိုင်ပါတယ်နောက်ပြီးတော့ဆင်ရဲ့ Facebook page ဖြစ်တဲ့ My Concept by Z ဆိုတဲ့ page ကနေပြီးတော့လည်းဆုံးကိုမြင်နိုင်ပါတယ်ရှင်အကယ်၍ဒီဗီဒီယိုကိုကြိုက်တယ်ဆရာလို့ရှိရင်တော့ like share subscribe လုပ်ပေးပါနောက်ပြီးတော့အပတ်စဉ်စနေနေ့တိုင်းဒီစနေနေ့ဗီဒီယိုတွေကိုဆက်မကြည့်ချင်အားပေးချင်တဲ့ဆရာလို့ရှိရင်တော့ဒီဗီဒီယိုရဲ့အောက်မှာပါတယ်We live our life with our own concept. Hey, for example, live your life with your own concept. I'm going to put it in my hand.